အမေနာမည်ဘယ်လိုခေါ်လဲအမေနာမည်ကတော့အင်ဖန်ဂျာရာလို့ခေါ်ပါတယ်ဟုတ်ကဲ့တော့အင်ဖန်ဂျာရာဟုတ်ကဲ့အမေအခုအသက်ဘယ်လောက်ရှိပြီလဲ80နှစ်ထဲမှာရှိပါလေဟုတ်တယ်အမေကကြာမာနေတာပဲနော်ကြာမာပါတယ်ဘာယောဂါမှမရှိဘူးမရှိပါဘူးဖျားချေစုတော့ပါပဲအမေကဘာလူမျိုးလဲအမေจึงพอลูเมียวกะชินอืมโหอเผละกะชินปูตาวโอดีตากะลูเมียวဖြစ်တယ်ဟုတ်ကဲ့อืมအမေရောအမေကတော့ကုံကာကော့စံပရာဘုံနေမိကဟုတ်တယ်อืมๆๆဟုတ်ကဲ့အမေဒီဒီပါခေါ်လဲအမေရဲ့အဖေကပါလဲဗြိတိရှ်စစ်သားလားဗြိတိရှ်စစ်ဘိုးဟုတ်ပါတယ်အဖေကမေဂျာအန်ဖန်နော်ခေါ်တယ်MC military cross ဆိုတဲ့စိတ်ကိုရရှိသူဖြစ်တယ်ဟုတ်ကဲ့ဟုတ်ကဲ့အလွန်တတ္တိကောင်းပြီးစစ်တိုက်ကျွမ်းကျင်သောပုဂ္ဂိုလ်ဖြစ်သောကြောင့် British တွေကသူ့ကို major blood ဆိုပြီးနာမည်ပေးထားတယ်ဟုတ်ကဲ့အမြတမ်းတတ္တိကောင်းတယ်ဟုတ်ကဲ့ခုနှစ်ရက်ဆယ်ရက်လောက်ထမင်းမစားပဲနဲ့စစ်တိုက်နိုင်တဲ့ပုဂ္ဂိုလ်ထဲမှာပါပါတယ်ဟုတ်ကဲ့ဒါဆိုရင်အမေလည်းအမေစိတ်အမေလည်းဟိုအဖေရဲ့စိတ်ကရတာပေါ့အဖေစိတ်ကအဖြစ်ရှိတယ်ဟုတ်ကဲ့တာသမီးတွေရရှိတယ်တာသမီးက9ယောက်ရှိတယ်9ယောက်ထဲမှာမကမ်ဆိုရာတာဦးမနောဆိုရာဒုတိယတာမကော့ဆိုရာပထမသမီးဟုတ်ကဲ့မလူဆိုရာဒုတိယသမီးဟုတ်ကဲ့မလဆိုတဲ့အငယ်ဆုံးအကြဆရာလက်အကြရှိတယ်ဟုတ်ကဲ့ဆိုတော့မကမ်ရောမနောယောဖိုးသမားတွေဘိန်းစားတွေတေကုန်ကြပြီဟုတ်ကဲ့အဲသမီးအကြီးကတော့ဂျပန်မှာရှိတယ်ဟုတ်ကဲ့အိမ်ထောင်ပြုတ်ပြီးမြီးတယောက်ရပြီဟုတ်ကဲ့ဆိုတော့အခုသမီးအငယ်မကလည်းကွယ်လွန်သွားပြီသူသမီးလေးခြံထားတယ်အခု6တန်းမှာရှိတယ်ဟုတ်ကဲ့ဆိုတော့သားအငယ်ဆုံးကဆရာလာကြာအခုဒင်းလာကြာပေါ့ဟုတ်ကဲ့အကြာခေါ်လာများတယ်ဟုတ်ကဲ့သူကလည်းဘိန်းစားစနေနဲ့ထောင်ကြပြီးပြန်ထွက်လာတဲ့လူဟုတ်ကဲ့အဲသူကတော့အခုဖရာရဲ့ယူပါယုံပေးခြင်းကိုအချင်းထောင်ထဲမှာသူခံရတဲ့အတွက်အခုသူကမိုးရစ်ဆေးဆွဲသူများကိုအဲဒီပြန်လဲပြုတ်ပြင်တဲ့လူငယ်ပြုတ်ပြင်ရေးစခန်းအနေနဲ့ Youth for Christ Center ဟုတ်ကဲ့ဖွင့်ပြီးတော့မှဒီမှာသူကဘိန်းစားတွေကိုပဲဦးစားပေးပြီးဘိန်းဖြတ်တဲ့နေရာမှာခန္ဓာစိတ်ဝိညာဉ်၃ပါးစလုံးပေါ့နော်ဝိညာဉ်ရေးရာကိုနံပါတ်၁ထားပြီးတော့မှမူရစ်ဆေးဝါးကိုတိုက်ဖြတ်ခိုင်းတယ်နောက်ခန္ဓာရဲ့ကျန်းမာကျန်းခိုင်းဖွံ့ဖြိုးရေးအတွက်လုပ်တယ်နောက်ဒီတိုးတက်ရတိုးတက်ကြောင်း uplift ပေါ့သူရဲ့တိုးတက်ရတိုးတက်ကြောင်းအလုတ်အငန်းတာအတွက်လည်းသင်ကြားပေးခြင်းမျိုးကိုဆောင်ရွက်လျက်ရှိတယ်ဒီနေ့သူရဲ့သာသနာဟာတော်တော်လေးနာမည်ရလာတဲ့ Youth for Christ YCCစင်တာနေနဲ့သူလုပ်နေပါတယ်အမေနဲ့အတူပဲဒီအကြာဆိုတာကအရင်တော့ကချင်းထဲမှာအဆူတော်ဆိုအဆူတော်ဟုတ်ပါတယ်သူအင်မတန်နာမည်ကြီးတဲ့အဆူတော်အင်မတန်ကောင်းနေတဲ့ထိတ်မှရောက်နေတဲ့အချိန်မှာဗိန်းစားဖြစ်ပြီးတော့ထောင်ထဲရောက်သွားတယ်ဆယ်နှစ်နှစ်ကြာခံရတယ်သူအမေတို့မှာကချင်းမှာအမျိုးနာမည်ရှိတယ်ဘာအမျိုးလဲအမျိုးနာမည်ကဂရန်အမျိုးဂရန်အမျိုးဒီ family နာမည်ကအင်ဖန်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အမေကဒီမှာကျွန်တော်ကြားသလားဆိုတော့နာမည်ကြီးလို့ပြောတာပဲအဲနာမည်ကြီးထမင်းငတ်တာဖြစ်မှာပါဘက်ဆုံနာမည်ကြီးအဲဘက်ဆုံတော့နာမည်ကြီးပါလေအမေအသက်80ကျော်လည်းသူဖျားခင်ပို့ဆောင်တာအမေတိုင်းပြည်အတွက်ရောပေါ့နော်ကိုလူမျိုးအတွက်ရောဘာသာအတွက်ရောအမေလှုပ်ရှားခဲ့တဲ့အရာတွေကအမေနည်းနည်းပြောပြပါလားအမေကငဲငယ်ကလေးကဒီလူမျိုးနဲ့တိုင်းပြည်ကိုချစ်ပါတယ်အမတန်ချစ်တယ်လို့ဒါမဲ့နိုင်ငံရေးပါတီတွေထူထောင်ပြီးပါတီဝင်လုပ်ဖို့တော့ဘယ်တော့မှစိတ်မကူခဲ့ဘူးဟုတ်ကဲ့အမေကတိုင်းချစ်ပြည်ချစ်လူမျိုးချစ်တဲ့ရင်ကျေးမှုကိုချစ်တဲ့နိုင်ငံကိုချစ်တဲ့လူတယောက်အနေနဲ့ပဲရတည်ခဲ့တယ်ငယ်ငယ်ကလေးကအဲ့လိုပဲဟုတ်ကဲ့အေးစော်ကားတာတွေဘာတွေဆိုရင်ဇုတ်အတင်းမရဘူးလက်ယုံကြီးဟုတ်ကဲ့ညာကြီးအကုန်လုံးနဲ့ပါတယ်နဘာလုံးရရှိရင်လုံးတယ်ဟုတ်ကဲ့အမျိုးထိတယ်ဆိုရင်ကိုကလည်းဘသူ့ကိုမှမထိခိုက်ဘူးဟုတ်ကဲ့အဲဘသူ့ကိုလည်းမမုန်းဘူးဟုတ်ကဲ့ဆိုတော့အခုဒီနေ့အထီးကတော့ဖယားရှင်ကဒီလိုပဲကျမကိုအသုံးပြုနေတယ်ဆိုတာကိုခံယူလာတဲ့အခါမှာပို့ပြီးဖယားရှင်ရဲ့ဂုံကျေးဇူးတော်တွေကိုချီးမွမ်းပြီးအသက်80နှစ်အထိဘာယောဂါလည်းမရှိဘာတွေးတိုးလည်းမရှိတွေးကြလည်းမရှိဘာခေါင်းကိုက်ခေါင်းမူးလည်းမရှိအောင်ထားပေးတဲ့အကြောင်းအရာကဖယားရှင်ကျမကိုအသုံးပြုလို့တဲ့
三大系多教。Okay. 啊，得钱讲嘛咧，系咧，说那个看有的对，单边呢路没有对，路没有这个对哟，八大的呀对哟，啊，双工就是你的 ，I'm a living sacrifice giving to God。Okay. Okay. Okay. 啊，得钱都一个背你吧的。Okay. Okay. 嗯，阿妹家的嘛，大家大家都积累了开了，做好了。Okay.ปฐมกองสีแต่ตามมาเตียตุจีลูกเคเรเตียตุจีเฉิงปิ5หยกแท้มาป่าบาเรปฐมอู้ซง1984คุณเนี่ยมาดิโซเชียลิสต์ปาร์ตี้เยดิยวยกอกปวยมามีชนะမျိုးมา91หยกชื่อเลยกองดิอมัดดิบ่ไอ้นี่แท้มาตะอู้ทีโดမျိုးตะมีตะหยกอนิเนปาวินเกเรนาวดิตะอู้ทีโดမျိုးตะมีหาเฉิงปิเตียตุจีแท้มาแลปาวินตัวเรอยู่ที่มีแท้มาโอเคเนาะที่มาโอ้กระเชนอภัสสีบาขอเลยอาจารย์เปล่าบาขอโอเคกระเชนอาจารย์เปอภัสสีโอเคพวกกาแลสยามากันแล้วเอาบาเลยโอเคบาเลยบาเลยวนปองอมิวชามงปองรับโดกระเชนอตัยเป็นคันอภัสสีโอเคสัตว์เองอภัสสีกระเดะก็ဒီกะนี้อธิ4จิงสนิทแท้มาชื่อเลยโอเคไอ้นี่มาปฐมอู้ซงก็တော့ปาวินเลยမျိုးทมิเยยาไกลเลยดุติยะนี่แหละမျိုးทมิเยยาไกลเลยตติยะนี่แหละမျိုးทมิเยยาไกลเลยนาวอคุสตุฐะนี่มาก็တော့อาจารย์เปนายกลูกจีแท้มาป่าบาเลยโอเคๆอเมริกาที่ที่อภัยเนี่ยอธิกะก็โหเปตุกอาจารย์เปได้แหละจมรุก็ที่คอมมิตี้โกอาจารย์เปได้ต้ายปีเนี่ยลูกမျိုးยินเจมุสาธิภิผิดเป็ดနေတဲ့အရာအားလုံးကိုဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတိုင်ပင်တိုင်းမှာဒီလိုလုပ်ရင်ကောင်းတယ်တရားကတော့ဖြစ်တဲ့တယ်စသဖြင့်အကြံပေးတာအမြဲပါပါတယ်ဟုတ်ကဲ့အမြဲပါပါနော်ဘယ်လိုဒီဝိညာဉ်ရမှာဟောဝိညာဉ်ရရမှာကတော့12နှစ်အရွယ်မှာနှစ်ချင်းခံတယ်ဟုတ်ကဲ့12နှစ်အရွယ်မှာနှစ်ချင်းခံတာကကျမတို့ဒုတိယကဘာစစ်အချိန်မှာဖြစ်တယ်ဟုတ်ကဲ့ကျမတို့ဟိုးထင်နန်းကထောင်းမှာနေတယ်ဟုတ်ကဲ့ทิ้งนั้นก็ท่องมาหนีพี่รอมาดีคันดูยางมานี่เชิงคันเลยเรเวเรนดัมซาละเองเล่มานี่เชิงคันเลยไอ้ยังยี่อะไรนี่เชิงสักคันนึงอ่ะอภิภิกกะพยาชินเบลูลัมปยาเกิดเลยส่วนเออทิ้งนั้นก็ท่องมาหนีเลยไอ้เอามากระด้านหนีจ้ะไอ้เอามากระด้านหนีรอไอ้เด็กดีก็ยาวลาพี่รอไอ้ปอกันเนี่ยยินวิจารณ์ลองชะไล่เลยลองชะรู้เอามาดูกระซ้านี่ล่ะยันดอดะဖြစ်တယ်ดอดะဖြစ်ပြီးတော့มาตะเปလောက်ရှိတဲ့ติสสะတစ်ခုเนี่ยထိတ်ကနေအိမ်ကနေခြိလိုက်ပြီးတော့มาထိုင်နေတမယလို့ဘု து ဘယ်ထိထိကြုံမဆိုင်ဘူးပြစ်ထဲလိုက်တာဧည့်သည်ရဲ့လက်ကျိုးသွားတယ်เออလက်ကျိုးသွားတယ်เออလက်ကျိုးသွားတယ်လက်ကျိုးသွားတော့ထပ်ပြေးတယ်အဲ့ဒီခန္ဓူရံကိုထပ်ပြေးတယ်ခန္ဓူရံကိုဘာလို့ထပ်ပြေးလဲဆိုတော့အကိုကအဲ့ဒီမှာနှစ်ချင်းခံဖို့ရောက်နေတဲ့အချိန်ဖြစ်တယ်เออจม่าแลไอ้นี่มาอโกอนามายัดพี่တော့มาလူတွေအများကြီးနှစ်ချင်းကတော့တယောက်ပြီးတယောက်ဆင်းလိုက်တက်လိုက်ဆင်းလိုက်တက်လိုက်ဆရာကတပါးတဲ့အโกပြီးတာเนี่ยจม่าแลအโกနောက်လိုက်ပြီးတော့มาအဲ့ဒီမှာနှစ်ချင်းခံเนี่ยအထက်จม่าပါတယ်โอเคเออအဲ့ဒီတော့ပြန်လာတဲ့အခါကျတော့အမေတို့ငောက်မရိုက်နဲ့လို့ဟုတ်ကဲ့ဘာလို့မရိုက်ရမလဲနင်းသူတပါးရဲ့လက်ကိုကျိုးအောင်လုပ်ပြီးဆိုတော့ငါအပြစ်မရှိတော့ဘူးအခုနှစ်ချင်းခံပြီးပြန်လာတယ်ဘာအပြစ်မှမရှိတော့ဘူးမရိုက်နဲ့လို့ပြောရတယ်အေးအဲ့ဒါလို့ ਨੇ စခဲ့တဲ့ကျမရဲ့အဲဘာသာဝင်စီရင်ကအဲ့လိုမကောင်းတဲ့အာမျိုး ਨੇ စခဲ့တဲ့သဘောလို့ရှိခဲ့တယ်အေးဒါမဲ့ဘယ်တော့မှမရင်မရိုက်ခဲ့ပါဘူးကျမအဲ့ဒီကနေဒီဗမာပြည်မှာကျောင်းမရှိတော့ကလပီကိုရောက်သွားတယ်လေကလပီမှာကက်သလစ်ကျောင်းသွားတက်တယ်ဘော်ဒါမှာသွားနေတယ်၃နှစ်ကျောင်းနှစ်၃နှစ်ပေါ့လေအဲ့ဒါမှာသွားနေပြီးတော့မှ1946ခုနှစ်ဒီဇင်ဘာမှာမှပြန်ရောက်လာတယ်ဗမာပြည်ဒီကချင်ပြည်နယ်ကိုအဲ့ဒီမှာလဲအဲအဲ့ဒီမှာလဲသူတို့ကဒီကက်သလစ်ဘာသာရေးကျောင်းဆိုတော့ကျမကိုကက်သလစ်ဘာသာဝင်ဖို့ပြောတယ်လေနော်အဲ့ဒါနဲ့မာသာဆူပီရီယာအကြီးဆုံးကျောင်းအုပ်မမကြီးကိုမေးတယ်လေ God the Father Son and Holy Spirit ကတပါးတည်းပဲလားလို့အများကြီးရှိသေးသလားလို့မေးတော့သူကတပါးတည်းပဲတဲ့เออแล้วจม้าลูกมาดาลูกจม้าดีกว่ามลาคินจม้า God the Father Son and Holy Spirit มานิชิงคังเกบีลูกเออดิรอนอกถะดีตะเพ็ดกูเปลี่ยนกู้เมซูยิง God the Father Son and Holy Spirit เนี่ยจม้ากูเปลี่ยนเล็กคําเมหมอปูลาซอรอဟုတ်เด้เอ้อถ้าซอจม้าโห God the Father Son and Holy Spirit กูจม้าติสาผอกอย่าจะตั้วเมทินเด้ลูกเอ้อถ้าจม้าไม่เย้บูลูกပြောတော့โอ้เมยยงจีจิงก็ดรุเบลาสุบิทาแก่เดเอ๊ะไอ้ตะโลเนี่ยจม้าก็
นี่ชิมหันนี่ชิมไปดีรู้ไปเปลี่ยนยาวแต่ที่นี่ที่นี่ชิมบาไปโอเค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 อเมดีกูเลชีกเช่นสิบปอยเนี่ยปัตตาบีร์อเมียอเมียเนี่ยเนี่ยเปลี่ยนยาวสิไม่ยี่ยาละโอเคกูสิสิบพิษเนี่ยยาดิกเช่นสิบพิษนี่เลยยี่ยากาเนี่ยปองอาเดลเอาสิบาบีโอเคเนี่ยปองอาเดลเอาสิเดเนี่ยมาจมารู้เย่กเช่นปีเนี่ยฮะเชื่อเชื่อประเวทนี่ตรงกะกูตายกูปีกูเย่ลอดสติกูดูอาจีเลยโอ้โชปีนี่แกปีพี่บาร์เลยโอเคปีเนี่ยมั่วปะบุกเช่นปีดาวพี่บาร์เลยโอเคเออลูมิโอซูเลยป่าวเนี่ยปีทองพี่บาร์เลยเออเดี๋ยวปีทองกูเบลงอันนี้ปีเนี่ยพี่ตัวเดี๋ยวสูรลูลายยาปีเดี๋ยวปีเนี่ยพี่ตัวละบะโอเคเออที่ปีเนี่ยพี่ตัวจริงดีจมารู้กะโบโจอองซานเยเป็นลงซาจงมากระชินปีโกเฟเดอรัลลุลุละละณีทายขွင့်ကိုပြုပါမယ်ဆိုတဲ့โบโจอองซานเยกติสกาပေါ်မူတီပြီကျွန်တော်တို့ပင်လုံซาจงมาလဲมาထိုးခဲ့တာဟုတ်တယ်အဲ့ဒီနောက်မှာလွတ်လပ်ရရပြီးတဲ့နောက်ကြတော့ဘာမှမရတော့ဘူးပြောထားတဲ့အတိုင်းလည်းမဟုတ်တော့ဘူးဘာကြောင့်လဲဆိုတော့โบโจကโบโจอองซานကလုံကြံချင်းခံရပြီးတဲ့နောက်မှာတရားတွေအကုန်လုံးကွယ်ပြောက်သွားတယ်ဟိုပင်လုံစာချုပ်ကမြောင်းတဲရောက်သွားတယ်လို့ဖြစ်သွားတာပေါ့ဟုတ်ကဲ့အေးအဲ့လို့ဆိုတော့ဒီအခွင့်အရေးတွေမရတဲ့နေရာမှာဘာသာရေးပဲဖြစ်ဖြစ်ဒီလူမှုရေးပဲဖြစ်ဖြစ်နိုင်ငံရေးပဲဖြစ်ဖြစ်ပညာရေးပဲဖြစ်ဖြစ်ဘက်ဆုံးမှာကျမတို့ကအနိုင်ခံရတဲ့အဆင့်မှာရှိတယ်အဲ့ဒါကြောင့်မို့လို့1960နှစ်ခုဟုတ်ကဲ့နောက်ပိုင်းမှာ KIA KIO ဆိုတာဖြစ်လာတယ်ဖြစ်လာပြီးတော့မှไต้ป่วยนี่ผิดจ้ะเลยโอเคไต้ป่วยผิดတော့ငိမ့်ချာကြီးတွေလုတ်ဖို့အများကြီးပဲလုတ်ကြတယ်ပေါ့လေဘာပဲဖြစ်ဖြစ်ကချင်ကသူ့ရဲ့ငโกกระเดะဘုโจအောင်စားနဲ့ပင်လုံးမှာဂတိခံอยู่တဲ့အတိုင်းပဲသွားခြင်းတယ်ဟုတ်ကဲ့အဲ့လိုသွားခြင်းတယ်ဆိုတဲ့အခါကျတော့ဒီဘက်ကကျတော့အပြစ်အခရက်ဆဲခြင်းကိုငိမ့်ချာကြီးလို့ထင်တယ်ဟုတ်ကဲ့အပြစ်အခရက်ဆဲရဲ့ ceasefiring ပဲ not peace treaty ဟုတ်ကဲ့ not peace peace treaty ရဖို့ကကျမတို့ကနိုင်ငံရေးကိုနိုင်ငံရေးအရစပွဲပေါ်မှာစကားပြောပြီးမှရနိုင်တဲ့အရာအဲ့ဒါကိုမရောက်ပဲနဲ့အဖြစ်အခါရက်ဆဲရက်ဆဲဆိုတော့18နှစ်ကြာခဲ့တယ်လေ18နှစ်အင်မတန်ပျော်မွေ့ပြီးတော့မှရှိခဲ့တဲ့တိုင်းပြည်ကို2011 June 9ရက်နေ့မှာမြမတပ်မတော်ကလာပြီးတော့မှအရင်ဦးဆုံးတိုက်ပွဲတွေလုပ်ပြီးတော့မှဒီ ceasefiring treaty ကိုပြတ်ပြားအောင်လုပ်ခဲ့တယ်ဒါဆိုရင်ဒီကနေ့အထိပဲအခုနှစ်နှစ်ရှိခဲ့ပြီဒီကနေ့အထိဟာနိုင်ငံရေးအရာစပွဲပေါ်မှာစကားပြောရအောင်ဆိုလက်မခံဘူးအေးကချင်းတွေကောင်းပါတယ်ကချင်းကကောင်းမမာပါဘူးအေးဗမာကောင်းခောက်ရင်လည်းဒီအတိုင်းပါပဲကချင်းကောင်းခောက်လည်းအတူတူပါပဲနာတာလည်းအတူတူပဲနာမှာပါဟုတ်ကဲ့ဒါမဲ့လို့နိုင်ငံရေးအရာစကားပြောဖို့ပဲအလိုရှိတယ်အဖြစ်အခါရက်ဆဲပြီးတော့မှခဏနဲ့ပြန်ချုပ်လိုက်ပြန်ပြစ်လိုက်ဆိုကချင်းဘက်ကတော့သူစာချုပ်ချုပ်ထားတဲ့ ceasefiring စာချုပ်မှာတစ်ခါလက်မှတ်ထိုးထားခြင်းကိုကချင်းကနေပြက်ခွက်ခြင်းမဟုတ်တော့ကြောင့်နောက်ထား ceasefiring treaty သူ့အနေနဲ့လက်မှတ်ထိုးစရာမလိုဘူးဆိုပြီးတော့မှရပ်တည်နေတာဟုတ်ကဲ့ဆိုတော့ဒီဘက်ကချိုးဖောက်တဲ့လူတွေသားလျင်ဒီဟာကိုတက်မှပေးဖို့ပဲလိုတယ်ဟုတ်ကဲ့အဲဒီဘက်ကတကယ်ငြိမ်းချမ်းရေးစစ်မှန်တဲ့ငြိမ်းချမ်းရေးတန့်ရှင်းတဲ့အဲဒီ clean government good government တည်ဆောက်သွားမဲ့ democracy နိုင်ငံဆိုရင်နိုင်ငံရေးအရစကားပြောမှဒီတိုင်းပြည်ကြီးအေးချမ်းမှာပါဟုတ်ကဲ့ဒီဟာကိုမြင်တယ်ကျမကတော့ပွန့်ပွန့်လင်းလင်းပဲပြောတယ်ဘသူရှိမှလဲကျမပွန့်ပွန့်လင်းလင်းပဲပြောပါတယ်သူလမ်းကိုလမ်းအတိုင်းပဲပြောဖို့လမ်းအတိုင်းပဲလုပ်ဖို့ဆိုတော့ကချင်ဘက်ကလည်းအဲ့ဒါလိုသူလိုချင်တဲ့ဟာမရတဲ့အခါကျတော့ဒါလိုပဲဟုတ်ကဲ့အခုငိမ့်ချကြီးတွေခဏခဏလုတ်တယ်လေငိမ့်ချကြီးတွေလာရအောင်ဆိုငိမ့်ချကြီးအဖွဲတွေအဲရှစ်ခါခုခါတောင်ရောက်ပြီလေဘာမှမထူချဘူးစစ်ပွဲတွေပဲများလာတယ်ဟုတ်ကဲ့အေးစစ်ပွဲတွေများလာတာအခုဆိုလို့ရှိရင်လေရင်နဲ့တောင်မှပြစ်ချခြင်းကိုဖြစ်နေပြီဟုတ်ကဲ့အေးပြည်တွင်းစစ်ကနိုင်ငံသားတပားနိုင်ငံသားနဲ့စစ်ပွဲဖြစ်တယ်လို့ပဲဖြစ်သွားပြီဟုတ်ကဲ့အဲ့တော့ဘလောက်စိတ်မကောင်းစရာဖြစ်လဲဟုတ်ကဲ့ဆိုတော့ဒါတရားငင်းချမ်းတင့်ပြီပေါ့ဟုတ်ကဲ့အေးမြန်မြန်ငင်းချမ်းလို့လျင်မြန်မြန်စပွဲပေါ်မှာနိုင်ငံရေးရပ်စကားပြောဖို့ဒါပဲရှိတယ်အခုအဲ့ဒီအဆင်မရောက်လို့ဟုတ်ကဲ့ KIA ကတပုံလား KIA ကအရင်တုန်းကအဲသူတို့ဒီ peace လို့တုန်းကတော့ KIO အစိုးရ KIO အစိုးရဆိုပြီးခေါ်တာပါငင်းချမ်းရေးစာချုပ်ချုပ်ပြီးတဲ့နောက်KIO အစိုးရတဲ့။တော့ဆက်ဆံရေးယုံတွေလည်းရှိတယ်လေမကျနာမှာ။အေးတွေ့ချင်းပြပေးမယ်ခဏ။ဟုတ်ကဲ့။ဟုတ်ကဲ့။အေးအဲ့ဒါလိုရုပ်လုံကတည်းကဒီ
2011 June ko ye ni ya ne sa pi a de sat san ye yong ni le pait twa pi nau pai ma KIA the bong so pi na me ta lai da ba oh okay ho wa le a di ma kachin lu myo de ga di di sin ye lo ta na kain da lo no pi le chain ma wa da na pa lo bo no a di mok so so lo wa da na pa lo ta na kain lo a di myo pong san ne လက်နဲ့ကန်နေကြလားမဟုတ်ပါဘူးကချင်တိုင်းကလည်းမုတ်ဆိုးမဟုတ်ပါဘူးအမဲလိုက်ဝါသနာတာပါတာကလည်းသူ့လူမျိုးတိုင်းလူမျိုးစုတိုင်းမှာရှိတယ်လေဆိုတော့ဒီ every kitchen is not hunters နော်မုတ်ဆိုးတွေမဟုတ်ဘူးကချင်တိုင်းကဟုတ်ကဲ့သို့တော်လည်းစစ်တိုက်မှာတော့ကျွမ်းကျင်ကြတယ်ဟုတ်ကဲ့အေးတတိမှာလည်းကောင်းကြပါတယ်ဟုတ်ကဲ့အေးဟုတ်ကဲ့ဘယ်လိုမျိုးလုပ်တာပါဟုတ်ကဲ့ဆိုတော့ဒီမတရားဖိနှိပ်ခြင်းမျိုးကိုမခံခြင်းဘူးလူလူလာလာပြောပြောပါပါအဲ့လိုနေခြင်းတဲ့ကချင်လူမျိုးဟုတ်ကဲ့အဲ့တော့အဲ့လိုမနေရတဲ့အခါဖိနှိပ်နေတဲ့အခါကျတော့ဖိချင်းသိပ်များလာတဲ့အခါကျတော့ကန္နာပေါ့ဟုတ်ကဲ့ဟုတ်ဒီသဘောပါပဲဟုတ်ကဲ့ဟုတ်ကဲ့အေးစစ်တိုက်ဝါသနာပါလို့လည်းမဟုတ်ဘူးဟုတ်ကဲ့ငင်းချမ်းကြီးကိုလူတိုင်းလူကျင်တာပါတရိတ်ဆန်တောင်းလူကျင်တာပဲငင်းချမ်းကြီးကိုဟုတ်ကဲ့ဒီလိုမျိုးအခြေအနေဖြစ်လာတဲ့အချိန်မှာယုံကြည်သူတရားအနေနဲ့ဘယ်လိုဆုတောင်းရမလဲအာကျွန်မဆုတောင်းတယ်အဖဖျားအဖဖျားကဖြောင်းမှတ်တဲ့ဖျားမင်္ဂနဲ့ဖရာတိကြတဲ့ဖရာအရာရာတိုင်းကိုရှုမြင်နိုင်တဲ့ဖရာဒါကြောင့်ဘသူမတရားဘူးတရားတယ်ဆိုတော့ဖရာသိပါတယ်ဟုတ်ကဲ့မတရားတဲ့သူကိုဘာလို့ပေးပါဆိုပြီးမတောင်းလို့ပါဘူးဟုတ်ကဲ့အဖဖရာသာကြည့်ပြီးစီစဉ်ပေးပါတရားသောအမှုကိုပြုသောသူများကိုလည်းကောင်းကြီးပေးသောဖရာဖြစ်တယ်ကာကွယ်စောင့်ရှောက်သောဖရာဖြစ်တယ်ဒါကြောင့်တရားသောအမှုပြုနေတဲ့လူပုဂ္ဂိုလ်ကြီးငယ်အလုံးကိုလည်းအဲကောင်းကြီးပေးပါကာကွယ်စောင့်ရှောက်ပေးပါတယ်လို့ဆုတောင်းတယ်ဟုတ်ကဲ့အဲ့ဒါလိုပဲဆုတောင်းတယ်အမြဲတမ်းအမြဲတမ်းဆုတောင်းတယ်အဲအမြဲတမ်းဒီလိုပဲဆုတောင်းတယ်မတရားတဲ့လူတွေကိုဘယ်လိုလုပ်ပေးပါဘာလုပ်ပေးပါမတောင်းပါဘူးဒါကျမမှာဆုံးဖြတ်ပိုင်ခွင့်မရှိဘူးဟုတ်ကဲ့ဖရားမှာပဲဆုံးဖြတ်ပိုင်ခွင့်ဟုတ်ကဲ့ဖရားပေါ်မှာပဲစီရင်ပိုင်ခွင့်ရှိတယ်အဲ့ဒီတော့ကျမတို့ကချင်လူမျိုးကိုလည်းဖရားဗန်စင်းထားတယ်ကချင်လူမျိုးရဲ့နိုင်ငံဆိုတာလည်းဖရားပေးထားတယ်ကျမတို့ရဲ့နိုင်ငံနဲ့ကျမတို့ရဲ့လူမျိုးတွေตายာပျော်ရွှင်စွာနဲ့နေနိုင်နေခြင်းလိုပါတယ်ဖရားကျွန်ုပ်တို့နဲ့အတူရှိတော်မူပါကျွန်ုပ်တို့ကမတရားလာလုပ်တဲ့လူတို့ကလည်းဘုရားမြင်ပါတယ်။ဘုရားပဲအလိုတော်အတိုင်းစီရင်ပါ။ဒီလိုပဲဆုတောင်းတယ်။ဟုတ်ကဲ့။အေးကျွန်မဆုတောင်းတာကတော့မတရားတဲ့ဆုတောင်းကြီးတော့မဟုတ်ပါဘူးနော်။ဟုတ်ကဲ့။အမေရဲ့အမြင်ရတော့နော်။အမေရဲ့အမြင်ရဆိုရင်ကချင်လူမျိုးထဲမှာကချင်ရဲ့စစ်သားပေါ်မှာဘုရားအတူပါရှိလား။ပါရှိတယ်။ဘာကြောင့်ဆိုရင်ကချင်လူမျိုးတိုင်းကခရိယန်တွေဖြစ်တယ်ဖျားကိုယုံကြည်သောသူများဖြစ်တယ်။အပြစ်အဝယုံကြည်သောသူများဖြစ်တယ်။ကချင်တိုင်းကလည်းဒီကနေ့ကျမတောင်းတယ်လို့ပဲဆုတောင်းကြမှာပါ။ဟုတ်ကဲ့။ဆိုတော့ဖျားကတော့မြင်မယ်။ဟုတ်ကဲ့။မြင်ပြီးတော့မှလုပ်တဲ့အရာတွေလည်းရှိပါတယ်။ဟုတ်ကဲ့။ဟုတ်ကဲ့။ဒီအခုဒီနေချာဆောင်နဲ့ဒီ KA တနဲ့ဟိုတခါတလာဟိုဟိုဘာနာမလဲပဲပြဿနာရှိနေတယ်။ဒီမှာအမေတို့ကတော့ဖြေရှင်းရတယ်လို့ကြားတယ်။ဖြည့်ရှင်းခဲ့တယ်ဟိုတုန်းကဖြည့်ရှင်းခဲ့တယ်อืมအများကြီးဘယ်လိုတွေဖြစ်ကြလဲဆက်ဟုတ်တယ်သူတို့ပြန်တတ်ကြပေါ့အချင်းချင်းကချင်းချင်းပြန်တတ်ကြလားပြန်တတ်ကြတဲ့အစ်စ်မရောက်ဘူးကျမတို့ကချင်းအတိုင်းပင်ခါအဖွဲကညှိနှိုင်းပေးလိုက်တယ်ဟုတ်ကဲ့ဒါကြောင့်ငြင်းချမ်းသွားတယ်အော်အေးဆိုတော့အဖွဲတော့ကွဲနေပြီမဲ့အဖွဲကွဲနေပြီမဲ့လို့ရမဖြစ်ကြဘူးပေါ့မတိုက်မခိုက်ကြဘူးပေါ့ဟုတ်ကဲ့အခုနောက်ပိုင်းမှပြန်ဖြစ်ကြတာလေဟုတ်ကဲ့အခုနောက်ပိုင်းမှကြတော့ဒီနေချာဆောင်တက်ယူတဲ့လူတွေဒါတော့မှသူတို့သွားမတိုက်ရင် KIA ကမတိုက်ပါဘူးအချင်းချင်းနေဆိုတော့အေးသူနေနဲ့သူနေတာအေးကိုယ်နေဘက်ကိုကျွန်လာလို့ရှိရင်တော့တိုက်မှာပေါ့ဘာလို့မဆို defensive အကာအကွယ်ယူဖို့တော့လိုတာပေါ့ကိုယ်အသက်ကိုကာကွယ်ရမယ်ကိုယ်နေမျိုးကိုကာကွယ်ရမယ်ဒါကတော့ right ရှိတယ်လေ human right ရှိတယ်ဖခင်လည်းပေးထားတဲ့ right ပါတယ်ဥစ္စာအမေအစိုးရမကြောက်ဘူးဟမ်အစိုးရမကြောက်ဘူးဘသူကိုလည်းမကြောက်ဘူးဖခင်ကိုပဲကြောက်တယ်လိန်ညာတဲ့စကားပြောပြီးမတရားတဲ့အလုပ်တွေလုပ်ပြီးဖျားကိုပြစ်မှားဖို့ဒါပဲကြောက်တယ်။ဘာကြောင့်သေခါနီးတဲ့လူလေအသက်80နှစ်ဆိုတာသေတော့မယ်လေ။မသေမချင်းကတော့မှန်တဲ့စကားပြောမယ်။တိကျတဲ့စကားပြောမယ်။ဘာလို့လဲမကြောက်ဘူး။ရိုက်သတ်မလားသေမယ်။ဟုတ်ကဲ့။လူနီးနဲ့ပဲဖြစ်ဖြစ်ဟုတ်ကဲ့။အခုလူတော်တော်များများကကြောက်ရွံ့ခြင်းကအုပ်ဆိုးနေတဲ့အချိန်မှာသူတို့လည်းမပြောရေးဟုတ်လားလူတွေပေါ့အမေဘလို့မြင်တယ်လဲဘာလို့မပြောရဲလဲမသိဘူးလေအမှန်ဆိုလို့ရှိရင်ဘုရားသခင်ကအီဒင်ဥယျင်ကတည်းကလူရဲ့အခွင့်အရေးလူရဲ့တာဝန်တွေကိုပေးထားပြီးသားဖြစ်တယ်ဘုရားကိုတော့မကြောက်ဘူးလားလူတွေကိုကြောက်သလားခန္ဓာကိုယ်ကိုသ
ตับเจ็บปีวิญญาณกูมาตัดในรูดีกูเจ้าตาละขันดากูกูยาตับเจ็บปีวิญญาณกูบ้าเป็นไงเย่กูปวดในเด็กพยากูมาเจ้าพูละพยากูกูมายงพูละมาโกโก้พูละพยากูเจ้าเด็กพยากูโกโก้เด็กพยาเย่ชีสุดยากูตีเด็กสุดกูยา human right human duty กูต้องมาเปลี่ยวอะไรอะคู่อะมุดเอาสั่งตัวเมียเมียเลยมาเปลี่ยวเย่จ้าวอะมาเปลี่ยวเย่บุบ้าจังเลยมาตีบุลีอเมริกาเราอมุดเอาสั่งเราไม่บุถ้าเป็นแม่ลูกเปลี่ยวนี่เลยโอเคโอเคอเมริกาว่าพอมีลูจีเดียวนี่เนี่ยบ่เนาะเดี๋ยวเสียไปย่ออมุดเอาสั่งเลยย่อตาตนาพิวเสียไปบ้านเนี่ยมีบีบีดอกจามีพิวจินเลยที่เจ้าเนี่ยปัตตบีดอกตาตนาพิวเรศเสียเรออาลงกันเลยพยาโกเยชูโกอายองมะซูเปบานเน่ลุเปียวจินเยชูพยากะอผู่ตั่นตันเปเจนุดโดอตั่วต้นเปเดต้วยหนีกะลีเปชิเดียเน่เกดิงเกดเยชูโกอะคุกะอะเมียวเมียวไกกะนะเดเต้ปวามะพี่โดมะดีไกกะนะกะโหไกกะนะโกอะตินพิงเปียวกะดงกะไดลุดาเมียวกะดอคริยันซูเดนามะโกมะคันเต็มบุโอเคคริสต์โดเยนามะไนอะตินโดมะทองเต็มบุโอเคคริสต์โกยันตูโกตองฉิบาลุပြောတာโอเคยันตูยิงง่ายไอ้ได้บาลุပြောတယ်เยชูလေโอเคအချင်းချင်းနေเยชูဖခင်နဲ့ခရိယံခရိယံခရိယံပြောပြီးတော့မှာတယောက်နဲ့တယောက်မုန်းတီးနေတာတယောက်နဲ့တယောက်သူ့ကြောင်းကိုမသွားနဲ့သူ့တင်တန်းမတက်နဲ့သူ့နဲ့စကားမပြောနဲ့ဆိုတဲ့အာမျိုးကစာသာအလုပ်ပါပဲဒါအန်တီခရစ်ရဲ့အလုပ်လို့အမေကဒီလိုပဲတတ်မှတ်တယ်โอเคခရစ်တော်ရဲ့မေတ္တာခရစ်တော်ကငါလောကရဲ့အလင်းအလင်းလင်းဖို့လိုတယ်လေโอเคအေးငါရဲ့တရားဒီမေတ္တာတရားဒီမေတ္တာတရားကိုသုံးရမယ်လေဘာရန်သူဖွဲ့စရာလိုလဲအသင်အဖွင့်နေဖွဲ့ပြီးတော့မှကို့အတွက်ပဲကို့အသင်အတွက်ပဲလုံးလုံးမလားလူသားတွေအတွက်မလုံးဘူးလားဟုတ်ကဲ့တိုင်းပြည်ကြီးအတွက်မလုံးဘူးလားနိုင်ငံအတွက်မလုံးဘူးလားနိုင်ငံသူနိုင်ငံသားတွေအတွက်မလုံးဘူးလားအေးဘာသာဝင်တို့ဘာကို့ကဆရာကြီးတပါးအနေနဲ့ပဲထိုင်နေမလားဒါတွေကတော့မလုံးသင့်ဘူးပေါ့ဟုတ်ကဲ့ဟုတ်ကဲ့အေးဖြူစင်တဲ့မေတ္တာတရားနဲ့ဖြောင့်မှန်မှန်ကန်တဲ့အသည့်တရားခံယူချက်တွေနဲ့Okay. อะตลุตั้วปุ๊บไปหลุบาเลยโอเคดาเป้ပြောจินเนี่ยหลุต้ายตะหลุตั่นชิ้นเม็ดๆเตะแมดဖြောက်มัดเตะနှလုံးသားတွေเนี่ยอလုံးလုံးပို့ပဲโอเคอလုံးရှိတယ်အခုလက်ရှိဒီ KBC ပေါ့เนาะ KBC ကိုအမေပါမြပြောချင်တယ်အဒီ KBC အခု KBC မူတစ်မူရင်းဆိုတာရှိတယ်အရင်တုန်းက1877ကတည်းက American Baptist Missionaries တွေလာတယ်โอเคအမေဆိုလို့ရှိရင် Miss Mary I Love Flynn ဆိုတဲ့ဒီသာသနာပြုအဲမမကြီးနဲ့အတူနေတယ်ဟုတ်ကဲ့ဘာကြောင့်အတူနေဖြစ်တယ်လဲဆိုတော့ तू ကလည်းဗမာစကားလည်းအပြည့်အဝမတက်ကချင်စကားလည်းအပြည့်အဝမတက်ဆိုတော့အမေကအင်္ဂလိပ်စကားတတ်တယ်လေဆိုတော့ तू နဲ့အတူတူနေခဲ့ဟုတ်ကဲ့နော်အဲ့ဒီအချိန်အခါတုန်းက KBC ဆိုတာကချင် Baptist Convention ဆိုတာတခုပဲရှိတယ်ဟုတ်ကဲ့အဲ့ဒီမှာ1979 80လောက်မှာဘာဖြစ်လာတယ်လဲဆိုတော့ Liberalism ကိုသွတ်သွင်းလာတယ်ဟုတ်KBC အပေါ်မှာ liberalism ကိုသွတ်သွင်းတယ်။ဘယ်သူတွေသွတ်သွင်းလဲ။ဟုတ်ကဲ့။ကျုပ်တို့ရဲ့ကချင်ဓမ္မဆရာတွေပဲ။ဟုတ်ကဲ့။သွတ်သွင်းလာပါတယ်။ဘာကြောင့်လဲ60နှစ်ခု63ခုနှစ်မှာဘာသာသာသနာပြုတယ်နိုင်ငံတပားနိုင်ငံသားတွေအားလုံးပြန်ဆိုပြီးတော့မှပြန်ခိုင်းလိုက်တဲ့အခါကျမတို့ရဲ့အင်းစိန်ကျန်းစာကျောင်းမှာတက်တဲ့ကချင်လူငယ်တွေကထွက်လာပြီးတော့မှ KBC တရားလုံးကိုဂိုင်တွယ်လာတယ်။ဟုတ်ကဲ့။ဂိုင်တွယ်လာပြီးတော့သူတို့က English အင်းစိန်ကျောင်းကနေထွက်လာပြီးသူတို့က liberalism ကိုနှလုံးသွင်းလာကြတယ်နှလုံးသွင်းလာကြပြီး liberalism ကိုသူတို့ကသူသွင်းတဲ့နေရာမှာ liberalism ဆိုပြီးတော့မှအဲ့ဒီ trend သွားတယ်ဆိုတာတော့မပြောဘူးဒါပဲလို့မူသစ်မူသစ်လမ်းစဉ်မူသစ်လမ်းစဉ်အရာခြေတက်ရမယ်တိုးတက်ရမယ်ဆိုတဲ့လမ်းကြောင်းနဲ့အဲပေါ်ဆောင်ပြီးလာခဲ့တယ်အဲ့ဒီနောက်မှာဒီအမေတို့တွေကဒီဥစ္စာကဘာသာရေးမှာစံစာရဖြစ်တာဆိုလို့ရှင်တော်ပြီးဘာ liberalism လည်းမလို့ဘူးဘာဘာ ism ism လည်းမလို့ဘူးဟုတ်ကဲ့စံစာတအုပ်လုံးကပြည့်ပြည့်စုံတယ်ဖျား၌အားလုံးပြည့်ပြည့်စုံတယ်ခုန liberalism မှာဘာအသိပ္ပယ်လဲ liberalism ဆိုတာက doctrine တစ်ခုပဲ liberalism liberalism ကဘာဘာ liberal ဆိုတာကအဲ liberalism ကအဲလွတ်လပ်စွာတွေးခေါ်ခြင်းမျှော်မြင်ခြင်းတိုးတက်ရာတိုးတက်ကြောင်းကိုလုပ်တဲ့အားလုံးကိုလက်ခံတယ်ဆိုတဲ့ဟာပြော doctor doctrine ပေါ့လမ်းကြောင်းတစ်ခုပဲမူဝါဒတစ်ခုပဲဩဒါဆိုရင်လေဘယ်ပါတာပဲကိုကိုကိုကောင်းကင်ရမယ်ဆိုတာအသိပဲလားအဲအဲ့လိုပဲနေမှာပေါ့အေးအဲ့ဒီမှာတော့မနေတော့ဘူးအမေတို့ကဒီမှာမူရင်း
mu hong bo she she thong ka de ka ni ni de mu hong so pi lo ma ni ka da ba yatana de a mya yi phit ka de phaya chaung de paik khan ya de chei paik khan ya de a me ko so lo chin di kbc lu nge de ka blao a thi lout le so kbc ye yan tu a chi sa de ma de siama animen de do ban thwe so da ho ding ra tang ho pin lo sa chu ma le ma thu de ding ra tang si ni do ban thwe de chini bok la de do mphan ja ra de tru ga kbc ye yan tu a chi sa so pi chin ya de eh yan ko chi sa sa yue ne ko phyan la eh auk ka lu ri ga tru ye de bae de ban de ba so 28 yaw lot ba de eh ae de lu phyan lai da phyan lai pi a me ga de lu na cha ma kwe kin ma a me chou sa de peace phit po ba da ta ya ma de lu ma kwe cha pya tin bu bo mo tit de le mo tit a chao ma pyo cha ne so mo haung le mu haung a chao ma pyo cha ne so a long ti ni ti nyut the shi de ka chin de a twet si long nyin nyut pi de long ta wa di phit me lan chang ji ko sa pwae po ma nyi ya aw na phak ka a na kong lwe a chin khan ya de pauk ko di thai ya aw so pi pyo de patthama u song lu ga an ti be no a me ga a lo ho tu ro ba mo ma twa pyo de ဘမမသွားပြောတော့ဘာအရေးမလုပ်ပေးပါဘူးညတကောင်12နာရီကနေမိုးလင်းအထိစကားပြောကြတယ်အေးအဲ့ဒါလိုလုပ်ခဲ့တဲ့ပုံကောပါဟုတ်ကဲ့အေးအဲ့ဒါလိုလုပ်ခဲ့တဲ့နေရာမှာယုံကြည်ခြင်းမှာဖယိုဖယဲဖြစ်ရင်နောက်ထပ်နှစ်ချမ်းကနေ3 4 5ချမ်း6ချမ်းဖြစ်လာဖို့ရှိတယ်လို့နောက်စီလုံးညင်ခြင်းလည်းမရှိဘူးလို့အမေကိုသူတို့ရဲ့ရန်သူလို့သတ်မှတ်နေတယ်မသိဘူးလေအဲ့ဒါလိုစကားသွားပြောလို့ပေါ့တလုံးတဝအဒီဖြစ်ဖို့အတွက်အေးသွားပြောတဲ့အခါကျတော့ရန်သူသတ်မှတ်လိုက်တာပေါ့အဲ့ဒီကလေးကအမေလဲမူရင်ဒီမူဟောင်းမူရင်ဘက်ကိုသွားလိုက်တာပေါ့အဲအစဟိုဘက်ဖះเจ้าလဲသွားတယ်ဒီဘက်လဲသွားတယ်ဟုတ်ကဲ့ peace လုပ်ချင်တယ်ဟုတ်ကဲ့အေးဘာကြောင့်လဲဖះသခင်က peace makers တွေကိုကောင်းချီးပေးတယ်လीနော်အောင်မြင်တဲ့ဆိုရင်လဲဖះရှင်ကောင်းချီးပေးတယ်ဒီကိန်းကလာအတီးအီးမှာနေနေတဲ့ကချင်လူမျိုးတွေရောတခြားတိုင်းသားတွေရောအမေကဘယ်လိုမျိုးဗာမျိုးလုပ်ချင်လဲအခုကိန်းကလာအတီးအီးကကချင်တွေဆိုရင်ဘာမှမဖြစ်ဘူးဟုတ်ကဲ့အခုဆိုရင်ဒီမူတစ်နဲ့မူဟောင်းလဲဘာမှရန်သူတွေမဟုတ်တော့ပါဘူး။ဟုတ်ကဲ့ဟုတ်ကဲ့။အကုန်လုံးကဆွေမျိုးတွေကြီးပဲဖြစ်နေတယ်။ဟုတ်ကဲ့ဟုတ်ကဲ့။အခုအမေဆိုလို့ရှိရင်ကက်သလစ်မှာလည်းမျိုးအရင်းခောက်ခောက်ရှိတယ်။ဟုတ်ကဲ့ဟုတ်ကဲ့။အင်္ဂလိကန်မှာလည်းရှိတယ်။ဟုတ်ကဲ့။ AG မှာလည်းရှိတယ်။ဟုတ်ကဲ့။ Baptist မှာလည်းရှိတယ်။မူသစ်မှာလည်းပါတယ်။မူဟောင်းမှာလည်းပါတယ်။ဟုတ်ကဲ့ဟုတ်ကဲ့။အမေကဘသူ့မှာယူလို့မရဘူးလေ။ဟုတ်ကဲ့ဟုတ်ကဲ့အမေ။အေး။ဟုတ်ကဲ့ဒီဟိုပေါ့အခုကချင်လူငယ်နဲ့ပတ်သက်ပြီးတော့ကချင်လူငယ်နဲ့မူရေးစေဝါနဲ့ပတ်သက်ပြီးတော့အမေရဲ့အမြင်လေးနည်းနည်းပြောပြပေးပါ။ကချင်လူငယ်တွေကအခုနေအချိန်ကတော့အဲတရာမှာ96ဒသမ99လောက်ကတော့ဘိန်းစားတွေဖြစ်နေကြတယ်အဲ့လောက်တော့များတယ်အဲ့လောက်များတယ်အော်အားလုံးကအဲ့လောက်များတယ်အများဆုံးပတ်ထန်ရှာနိုင်တာကလည်းမူရစ်စေဝါရောင်းခြင်းပဲအေးကျွန်မသားတွေကြည့်လေပထမသားဒုတိယသားအခုအငယ်ဆုံးသားအခုလုံးမူရစ်စေဝါသမားတွေကြီးပဲအော်အေးအမေကတရားသူကြီးလုံးမှဘိန်းဖြူဆိုတာတက်တီခံပစ္စည်းကိုမြင်ဘူးတဲ့အော်ရှေ့ရှေ့တုန်းကမမြင်ဘူးဘူးအေးအမေကကချင်မဟုတ်တယ်အရက်လည်းမတော့ဘူးเออไปแล้วไม่ชูบูเออเออเออบิ้งซี่ก็รอหล่อพี่ตรงมาซ่าอ่ะยังเซ็งเลยเออไปไจ่เลยเออบ้ามาไม่รู้อือแพ้แล้วไม่ย้ายปูทีตองไม่ทูบูอือเออไอ้หลูหนีได้หลูโอเคอเมียอ่ะโหตะปี้ละชื่อได้สกาลแล้วเป็ดๆเปียวတော့อเมียตุงเงินชิ้นเลยเหรอลูกพอส่งแฟดเลยเหรออเมียก็บาเปียวจ้าอเมียกูล่ะอเมียโหมิงก็တော့กว่าเด้โหอากาအာကသမှုလေပြည်နယ်အာကသမှုလေလုပ်ခဲ့တယ်ဆိုတော့အာကသနဲ့ကာယပညာဦးစီးဌာနမြန်မာနိုင်ငံမှာအမေကို Fire Brand Number 1ဆိုပြီးနာမည်ပေးထားတယ်။ဘူတော်လွန်လို့ဟုတ်ကဲ့မဟုတ်မမှန်ပြောလွန်လို့ဟုတ်ကဲ့အေးကချင်အေးမခံချင်ဘူးဟုတ်ကဲ့ကချင်ပြည်နယ်ကိုပို့တဲ့နီးပြဆရာတွေကဟို LASD First ရတဲ့လူတွေကြီးပဲပို့တောင်ဝင်ကြီးနဲ့ကျမရေဝင်ကြီးနဲ့စကားပြောတဲ့အခါကျေးဇူးပြု၍ကျမတို့ကချင်ပြည်နယ်အာကသတိုးတက်ဖို့အတွက်လဲLASD first ဒီကိုမပို့ပဲနဲ့ FIRST last သမားတွေကိုလည်းပို့ပေးပါလို့ကျွန်တော်ပြောတယ်ဝင်ကြီးရည်တယ်ဟုတ်ကဲ့ဟုတ်ကဲ့အေးဒါကြောင့်ဆိုရင်ကချင်ပြည်နယ်ကိုအဲလာကျင်တဲ့လူတွေကလို့ရာထူးတိုးဖို့လာကျင်တယ်လို့အေးအဲ့လိုမျိုးတွေပဲပို့တယ်လို့အေးအေးဟိုကချင်ပြည်နယ်မြစ်နားမြို့ဟာရှိတဲ့လူတွေကြတော့ဟိုခေါ်ဘူးတဲတို့ပို့တောင်တို့မှရာထူးတိုးဖို့သွားတယ်လို့အေးကျမတို့ကချင်လူမျိုးတွေက3နှစ်ရေမချိုးကချင်ပြည်နယ်မှာပျော်တဲ့လူမျိုးပါလို့အဲ့လိုပြောတယ်ဟုတ်ကဲ့ဆိုတော့လာတဲ့လူတိုင်းကဘာမှမကြဘူးပြန်ပြန်သွားကြတယ်လူဟုတ်ကဲ့ဟုတ်ကဲ့အေးနီလာမျိုးမျိုးခြာပြီးပြန်သွားကြတယ်ဟုတ်ကဲ့ဟုတ်ကဲ့
အဲ့တော့ကျမကပြောတယ်ကျမအပြင်းနေမှုဖြစ်လာတဲ့အချိန်မှာအားကစားအများကြီးတိုးတက်လာဟုတ်ကဲ့ဟုတ်ကဲ့ကချင်တွေကအောင်ဆန်းကွင်းမှာချင်းနှင်းခွင့်ရှိလာတယ်ကချင်မျိုးသမီးလေးတွေယောက်ျားလေးတွေအားကစားကွင်းမှာရောက်လာကြတယ်ဟုတ်ကဲ့ဖိုတုံးကဘယ်သူမှမလာဘူးကျမတို့ဆိုရင်အဘောင်းပီရှိချင်းနဲ့သွားလာနေရောယောက်ျားမဟုတ်မိန်းမမဟုတ်တယ်အေးကျမကိုရေးစားစကားပြောမယ်ဆိုသွားမပြောနဲ့အဲ့လိုအဲ့လိုမိန်းမကြီးကကလေးတော်မဟုတ်ပြောမှမဟုတ်ဘူးနင်းကိုဆိုအဲ့လိုပြောခံရတယ်ဟုတ်ကဲ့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 အမေတို့ဒီလိုမျိုးပေါ့နော်အာကချင်ကကချင်ပြည်နယ်မှာပိန်လဲပေါ်ပေါ်ရှိရှိရနေတယ်လူငယ်တွေလည်းဒီလိုမျိုးမွေးစွားတော်များများကဆွဲပြီဆိုတော့အမေလူငယ်အနာကကိုစိတ်မပူဘူးအနာကအတွက်စိတ်ပူသောကြောင့်ယနေ့အမေဒီစကားပြောနေတယ်လူငယ်တို့ကိုလည်းစကားပြောတယ်ဟုတ်ကဲ့ဒီလိုပဲနေတော့မလားကိုလူမျိုးတုံးအောင်နေတော့မလားအသက်ငယ်ငယ်လေးနဲ့သေချင်ကြသလားမင်းတို့ရဲ့သေးချင်းကငရဲကိုပဲရောက်မယ်လေ။အမျိုးအတွက်လည်းတံပိုးမရှိ။အမိအဖအတွက်လည်းတံပိုးမရှိ။မိမိကိုအတွက်လည်းဘာမှတံပိုးမရှိသောအရာကိုဘာလို့စူးစမ်းနေလဲ။ဟုတ်ကဲ့။ခဏပြုတ်ပြင်ရတယ်။ယေရှုနဲ့အတူပြုတ်ပြင်ရတယ်။ဟုတ်ကဲ့။အခုပြောင်းလဲရင်ရတယ်။ဟုတ်ကဲ့။နှလုံးသားရေးရပဲ။ဟုတ်ကဲ့။စိတ်ပဲ။ဟုတ်ကဲ့။ထားပလိုက်ရင်ရတယ်။ဟုတ်ကဲ့။အေးတိုင်းပြည်နဲ့လူမျိုးအတွက်အလုပ်လုပ်ဖို့အများကြီးရှိသေးတယ်။ဟုတ်ကဲ့ဟုတ်ကဲ့။အေးဟုတ်ကဲ့။ဆိုပြီးပြောနေအသက်လက်ကြီးလာပြီပေါ့နော်အမေလှုပ်ချင်တဲ့အရာတွေရှိသေးလားအမေမလှုပ်ရအများကြီးရှိသေးတယ်လူငယ်တွေနဲ့ပတ်သက်တယ်အခုအခုအမေကဒီကလေးသာသနာပေါ့ Child Ministry လုပ်နေတယ်တကူတော်ပါပဲမိသားစုအနေနဲ့လုပ်နေရအခု Grace Nursery ဖွင့်ထားတယ်ဟုတ်ကဲ့ဖြစ်တဲ့တာကဒီလို Grace Nursery တွေကကြေးရွာတိုင်းမှာလည်းဖွင့်တယ်ဆိုရင်ဟုတ်ကဲ့ဒီကနေ့လို့လူငယ်တွေကြချုံးတဲ့အဆင့်မှာမရှိဘူးဟုတ်ကဲ့ငင်းငယ်ကလေးကနှလုံးသွင်းထားပေးမယ်လေဟုတ်ကဲ့ငင်းငယ်ကလေးကဒီတင်ကြမှုတွေပေးမယ်လမ်းညွှန်မှုတွေပေးမယ်ဆိုရင်ဒီကနေ့လို့မျိုးတုံးတဲ့အလုပ်မျိုးကိုမလုပ်ဘူးလေဟုတ်ကဲ့ဆိုတော့အခုလူငယ်တွေဖြစ်နေတဲ့လူငယ်တွေကိုလည်းပြုတ်ပြင်းနေရတယ်လို့ပြုတ်ပြင်းရေးမှာခန္ဓာစိတ်ဝိညာဉ်သုံးပါးစလုံးကိုပြုတ်ပြင်းနေရတယ်လေစိတ်ပိုင်းဆိုင်ရာမှာဖခင်နဲ့တရားနဲ့ယေရှုရဲ့အားနဲ့ပြုတ်ပြင်းပေးနေတာကတားမောင်လာကြတာက Youth Ministry လုပ်ဟုတ်ကဲ့အဲ့တော့ဒီနေ့လာနဲ့လှုပ်ချင်းအပြင်ကျမကြီးအတွက်လည်းလှုပ်ပေးနေရတယ်ဟုတ်ကဲ့ခန္ဓာကျမဖို့လိုအပ်တဲ့ဆေးဝါးအစားအသောက်များဟုတ်ကဲ့အဲ့ဒီမှာဖြစ်လာလို့ရှင်သူ့ရဲ့အရေးချင်းပေါ်မှာမူတည်ပြီးဒီသင်ကြားမှုတွေကွန်ပျူတာသင်တန်းနော် music သင်တန်းတွေဟုတ်ကဲ့အေးဒီကျမ်းစာတွေသင်တန်းတွေဟုတ်ကဲ့ပေးဆက်လက်ပြီးတော့သူတို့ကိုလူငယ်တို့အထဲမှာပြန်ပြီးစိတ်ဝင်နိုင်အောင်ကျမတို့ဒီဟာလုပ်နေပါတယ်ခုဟုတ်ကဲ့ဟုတ်ကဲ့ဘယ်သူမှတာဝန်ရှိလဲဘိန်းဒီဘိန်းနဲ့ပတ်သက်ပြီးတော့မူဆေးဝါးနဲ့ပတ်သက်ပြီးတော့အဲဘယ်သူမှတာဝန်ရှိလဲအမေအစိုးရမှာပဲတာဝန်ရှိတာပေါ့အစိုးရကမလုပ်နဲ့ဆိုဘယ်သူမှလုပ်ရဲမှာမဟုတ်ဘူးလေအခုကအစိုးရကမလုပ်နဲ့ဆိုတဲ့အပိုင်းမှာတမျိုးဖြစ်နေတယ်လေအေးဖြန့်ချီရေးကြီးကြီးဖြန့်ချီတဲ့လူတွေဘယ်သူမှမမိဘူးနည်းနည်းလေးဟိုတော်ပါလေးကင်တဲ့ဟာတွေမိတယ်ထောင်ထဲမှာအများကြီးပဲကချင်တွေအများကြီးပဲဟိုထောင်ကိုဆိုရင်ကချင်ရွာတောင်တတ်မှတ်တယ်အေးရှိနေတဲ့အထဲမှာလည်းကချင်တွေตั๊ดจิเดลูกเดียวละกฉินมิบะดิสรอกโหมากฉินยัวเด้เนาะทองโกกฉินยัวลุนามะไปเด้ยาบะเดกฉินปีเนมาณีเดกฉินยัวบะเป้ติสะมิชิโบเอพะยาลุไปเลยดิมาลิเผ็ดติ้งเนดาเป้ดิมามุยเซวะละอจีเดคันอะมยาจีเผ็ดติ้งเนดาบิเมลุบาพี่ลุปวาณีเดเลสรอกโดมะติบุพะยาเป้ติเมทินเนเอเอมยาจีปวาณีเดมยาจียอกณีเดมยาจีผ่านฉีณีเดโอเคเอบะดูอะผ่านฉีมะละโอเคอะมยาจีอะทุกกะบะดูเตเก้มะละโอเคဒီနေ့ရေဒီယိုမှာမြင်ရတာပဲလေနိုင်ငံသားကလည်းဝင်နေတာပဲအထုတ်တွေအထည်တွေအများကြီးဟုတ်ကဲ့เนาะဒီမှာလည်းဒီလိုပဲဝင်နေတာပေါ့ဟုတ်ကဲ့ဘုရားကောင်းမြတ်ခြင်းအကြောင်းလည်းပတ်သက်ပြီးတော့တစ်ချက်လောက်တည်ခံပေးပါလားဘုရားကောင်းမြတ်ခြင်းကကျွန်မအပေါ်မှာအများကြီးကောင်းပါတယ်ကျွန်မမိသားစုအပေါ်မှာလည်းကောင်းတယ်ဟုတ်ကဲ့ကျွန်မကအရာရာအတိုင်းကိုဟိုဖြည့်ရှင်းတဲ့နေရာမှာချက်ချင်းဖြင့်ချက်ချင်းဒေါသနဲ့ဆားတယ်အဲအပြက်ပြက်သားသားဆုံးဖြတ်တတ်တယ်ဟုတ်ကဲ့ဒီတစ်ခုရှိတယ်ဒါမဲ့လို့နောက်မှာကြတော့ဒီနောင်တတရားတွေကိုရပြီဘုရားရှင်ကဒူးထောက်ဆူတောင်းရတာပဲဟုတ်ကဲ့အခုသားမောင်လာကြကိုဆိုရင်သူ့အကိုနှစ်ယောက်စလုံးကဘိန်းစားဟုတ်ကဲ့เนาะအဲ့ဒါမိန်းမကယူခဲ့သေးတယ်အခုသမီးနှစ်ယောက်ရှိတယ်เนาะအေးအဲ့ဒီကခေါ်ခဲ့ပြီးတော့သူကမူရစ်ဆေးဝါးဆွဲရတယ်ဆိုတော့သူတို့လင်မယားနှစ်ယောက်စလုံးကိုထိုင်ခိုင်းပြီးတော့မှမင်းလောက်မိုက်တဲ့မိုက်တွင်းနဲ့တာမင်းတယောက်ပဲရှိတယ်လို့မင်းအကိုတွေတုံးကတော့ဟိုမူရစ်ဆေးဝါးရဲ့ကြည့်ကြုံဖြစ်သွားရမယ်မဖြစ်သွားဘူးဆိုပြီးမသိတဲ့အချိန်တုန်းကဖြစ်ခဲ့တာလို့အေးနင်တို့အကိုတွေနင်အကိုတွေဘိန်းစားဖြစ်တဲ့အချိန်မှာအမေတရားဖြစ်သူကြီးဖြစ်ပြီး84ခုနှစ်မှာမှ
အထူးမူရစေဝပုံမကိုကြီးညာခဲ့တာအမေ9နှစ်ထောင်ချတဲ့လူအတွက်အမေဒီတရားခွင်ကနေပြီးတော့မှနားနေခါမှသွားပြီးတော့ထိုင်ငိုရတယ်လို့စိတ်မချမ်းသာဘူးလို့ရောင်းတဲ့မိမသူ့ရဲ့ချင်းကြားထဲမှာတွေ့တယ်တဲ့နည်းနည်းလေးပါပဲလို့ကလေးကပွေထားတယ်လို့ဆိုတော့သူ့9နှစ်ထောင်ချရမယ်အ ਨੇ စုံ9နှစ်ထောင်ချရမယ်ဆိုတော့အမေခုံကနေပဲနံပါတ်1 9နှစ်ထောင်ချလိုက်ပြီးအမေငိုရတယ်လို့အေးဒါလို့ဖြစ်ခဲ့တယ်ငါသားအငယ်ဆုံးကတော့ဒီလမ်းကြောင်းကိုမလိုက်ဘူးလို့ထင်ခဲ့တယ်မင်းကပိုဆိုးနေတယ်လို့မင်းအခုဒီမိုက်တယ်တကြဆိုမင်းကတရားဖူလို့မိုက်နေတယ်လို့ဟုတ်ကဲ့ဒါကြောင့်ဆူတောင်းရအောင်ဆိုပြီးသူတို့ညောက်ကိုထိုင်ခိုင်းပြီးဆူတောင်းတယ်အဖဖျားသခင်ဖဖျားသခင်ကျမကိုပေးထားတဲ့သားသမီး9ယောက်ရှိတယ်နံပါတ်1နံပါတ်2ဘိန်းစာနော်သမီး2ယောက်လိမ္မာပါတယ်ကျေးဇူးတင်တယ်အခုသားအငယ်ဆုံးကဒီအကိုတွေလုတ်တဲ့အလုတ်မကောင်းမှန်သိရတဲ့နဲ့ तू ကလုတ်တယ်ဆို तू ကပိုဆိုးနေတယ်ဟုတ်ကဲ့အဲ့ဒီတော့ဆံကုံမြေလေးစီတော့သားကိုရုပ်သိမ်းရရုပ်သိမ်းပါကျမကိုပေးထားတဲ့တာဝန်ကိုကျမမကျေလို့ရှိရင်ကျမကိုလည်းရုပ်သိမ်းပါကျမအသုံးမကျတဲ့အဲဘန္တာဒိန်းတယောက်ဖြစ်သွားပြီလို့အဲ့တော့ကျမကိုလည်းရုပ်သိမ်းပါသူ့ကိုလည်းရုပ်သိမ်းပါဆိုပြီးအဲ့လိုဆူတောင်းလိုက်တယ်အဲ့လိုဆူတောင်းထားပြီးတဲ့နောက်ညကျတော့မဟုတ်သေးပါဘူးကဆူတောင်းတဲ့အတန်ကဒါမဟုတ်ဘူးဖះရှင်ကဘယ်လိုလဲခံပေးမလဲနော်ဟာဖះရှင်ကအဲငါဘက်လည်းမပါတားဘက်လည်းမပါဘူးဆိုရင်မကောင်းပါဘူးပေါ့အေးတားဘက်လည်းပါသွားမယ်ငါဘက်လည်းပါသွားမယ်ဒါလည်းမမှန်ပါဘူးပေါ့လေဖះရှင်ခွင့်လွတ်ပါကျမရဲ့နှလုံးသားထဲမှာအင်မတန်ပူနေတော့ကြောင့်အဲ့လိုဆူတောင်းမိတယ်ခွင့်လွတ်ပါဖះရှင်အကောင်းဆုံးပြင်ဆင်ပေးပါဆိုပြီးတ냐လုံးပြဆူတောင်းရတာပေါ့အဲ့တော့တားကထောင်ထဲရောက်သွားပြီးဘာမှမကြဘူးအဲ့လိုအမိဆူတောင်းပြီးဘာမှမကြဘူးเสียเยอะ5เยอะหลอกไปจ๋าเนี่ยถอดได้หยอดตัวละโอเคเอไอ้นี่ก็เนี่ยอะคู่ลูเหลิงมาจี้ผิดไปพยาต้งเนี่ยลูผิดลาดาป้อเนาะพยาลูผิดลาดาป้อโอเคโอเคเจซุตินเนี่ยดิโอเคเออคู่โกเยตาตะมี5เยอะขึ้นมาอมีกုံอยู่ยะได้ตาชื่อละไอ้นี่ตาดิอจี้ดิอะคู่บิ้งซ้าดิตาผิดไปกวยลนตั้วจ๋าเลยตาอจี้ซงก็เลยยาอตังกองปีอสูรเตี่ยวป่ะดูแลโหคุยดิบาดิทุบได้อสิ้นเนาะไม่อยากปูดาแม้YC ဘော Young Crusaders ဘောเนาะ Young Crusaders ကထုတ်တဲ့ဓမ္မအခွေရှိတယ်။အဲ့ဒီမှာသူရေးပြီးသူဆိုထားတဲ့တခြင်းကအရန်ကောင်းတယ်။အေးလူတိုင်းလက်ခံနိုင်တယ်။နောက်သားတွေငငယ်တုန်းကတည်းကဒီဂျော်မတ်ဆတ်ပေါ့လေ။ 1977 ဂျော်မတ်ဆတ်အခွေမှာတော့သားကြီးရောသားငယ်အလိုက်ရောတမီးကြီးရောပါတယ်။တမီးကြီးဆိုလို့ရှိရင်ခုနှစ်နှစ်အရွယ်ကနေရေဒီယိုစတူဒီယိုအဆိုတော့ဖြစ်လာတယ်။အေးဆိုတော့ဒီအမှုပညာမှာကတော့ဆမ်နော်ကတော့အဲတိပြုတ်တဲ့နေရာမှာဖျားကောင်းကြီးပေးပါတယ်သူ့ကိုသူရေးလိုက်တမျှတိတန်တရားပေါက်သွားတယ်ပေါ့အခုစကားနဲ့ဟုတ်ကဲ့ပေါက်ရောက်သွားတယ်ပေါ့အကုန်လုံးသုံးတယ်ပေါ့ဟုတ်ကဲ့အခုဥမာကျေကျူကပဆိုင်ဆိုတာဟုတ်ကဲ့တင်းနှစ်သုံးလေးဆိုတဲ့တခြင်းလေးဟုတ်ကဲ့ဒီကျေကျူကပဆိုင်ဆိုတာရေဒီယိုမှာလည်းခဏခဏလာတော့ပွဲတိုင်းကြော်ပဲဟုတ်ကဲ့အေးအဲ့လိုဖြစ်တယ်ဒါကဟုတ်ကဲ့အမေကျွန်တော်ပြောချင်တဲ့အရာရှိသေးလားကျွန်တော်မိခွန်းနဲ့မပါတဲ့အမေပြောချင်တယ်အမေကတော့ဒီနိုင်ငံတာဝန်တွေထမ်းဆောင်ခဲ့တဲ့နေရာမှာအစိုးရတာဝန်ထမ်းဆောင်တဲ့နေရာမှာလည်းအင်မတန်တာဝန်ကြီးတော်သူဖြစ်တော်ကြောင့်ဟုတ်ကဲ့အေးသားတွေဟုတ်ကဲ့ပါအဲသားတွေကပျက်စီးကုန်ကြတာပေါ့နော်ဘာကြောင့်ဆိုအားကစားမှုဆိုတာမနေ့စောချီ9နာရီကစားကွင်းကိုရောက်တယ်ဟုတ်ကဲ့9တောင်းထိုးတမီတလက်နဲ့ဆဘိန်းတစည်းနဲ့အဲ့ဒီမှာကလေးတွေအားလုံးကိုအားကစားတင်ပေးရတယ်ဟုတ်ကဲ့နော်နေကြတော့ယုံတက်ရတယ်ဟုတ်ကဲ့အေးညနေကြတော့အာကစားယုံမှာပြိုင်ပွဲတွေပြန်ရှိတယ်အဲ့ဒီမှာရှိတယ်အဲ့ဒီပြိုင်ပွဲတွေပြီးတဲ့အခါတစ်ခါတလေ12နာရီကျော်မှပြီးတဲ့ပြိုင်ပွဲတွေရှိတယ်ဟုတ်ကဲ့အဲ့တော့မနေ့အစောကြီး9000ထူတမီးနဲ့ထွက်သွားတဲ့အမေဟာအမေထွက်သွားတော့တာသမီးတွေအိပ်ပျော်နေတော့အမေပြန်လာတော့လည်းတာသမီးတွေအိပ်ပျော်နေတယ်အဲ့တော့တာသမီးတွေနဲ့အမေရဲ့ကြားမှာနှွေးထွေးမှုကိုမပေးနိုင်ခဲ့ဘူးတလောက်တာဝန်ချေပြုံတဲ့လူပါအဲ့ဒီနောက်မှာအခုအားကစားမှုတွေထဲမှာမြန်မာနိုင်ငံတနိုင်ငံလုံးမှာအမျိုးသမီးအားကစားပြည်နယ်မှုဆိုတာမရှိဘူးအမေတယောက်တည်းပဲရှိဟုတ်ကဲ့အမေနောက်မှာလည်းမရှိဘူးဟုတ်ကဲ့အမေရှိမှာလည်းမရှိဘူးဟုတ်ကဲ့ကချင်တွေထဲမှာလည်းအားကစားကွင်းကိုရောက်တာအမေကအရင်ရောက်တယ်ဟုတ်ကဲ့အားကစားဌာနမှာအရင်တာဝန်ဌာနအမေပါဟုတ်ကဲ့ဆိုတော့ပြည်နယ်မှုအဆင့်မှာလည်းအမေလုပ်ခဲ့ပါတယ်ဟုတ်ကဲ့နိုင်ငံတာဝန်မှာတော့ဒီလိုကြည်ပြုံခဲ့တယ်အဲ့တော့နိုင်ငံတာဝန်မှာကြည်ပြုံခဲ့တဲ့နေရာမှာအမေကိုအမေက1955ခုနှစ်ဒီ6လတင်ဒန်းတက်ပြီးအာကစားမှုတင်ဒတ်
အကစားမှုဖြစ်ခဲ့တယ်ဟုတ်ကဲ့1966ခုမတ်လကနေစပြီးအမေအကစားမှုဖြစ်ခဲ့တယ်ဟုတ်ကဲ့အဲ့ဒီကနေပြီးတော့မှ1984ခုနှစ်မှာကြတော့ဒီအထွေထွေရွေးကောက်ပွဲပေါ့နော်ဒီပါတီစုံဒီဆိုရှယ်လစ်ပါတီရဲ့ရွေးကောက်ပွဲမှာအမေရွေးချယ်ခြင်းခံရတယ်ဟုတ်ကဲ့90တယောက်မှာတဦးတည်းတော့အမျိုးသမီးဖြစ်တယ်ဟုတ်ကဲ့အဲ့ဒီတဦးတည်းတော့အမျိုးသမီးကိုအချိန်ပြည့်တရားသူကြီးမှာပြန်ပြီးရွေးချယ်ခံရတယ်ဟုတ်ကဲ့အေးအဲ့ဒီမှာ၄နှစ်လုံးလုံးတရားသူကြီးလုပ်ခဲ့တယ်ဟုတ်ကဲ့ဆိုတော့အမေက1990ခုဩဂုတ်လမှာပင်စည်ယူတယ်ဟုတ်ကဲ့တပိနှစ်ပြည့်ပင်စည်ယူခဲ့ပါတယ်ဆိုတော့အမေကိုဂုံပြုတ်တဲ့အပိုင်းတွေကနိုင်ငံတော်ကနေချီးမြှင့်တဲ့ဂုံတွေကတော့ပြည်သူဝန်တန်းတစိတ်ဟုတ်ကဲ့နော်ပြည်သူဝန်တန်းတစိတ်ကို1984ခုနှစ်ဇန်နဝါရီလ4ရက်နေ့မှာလက်ခံရရှိပါတယ်ပြည်သူဝန်တန်းနဲ့တရားဥပဒေစိုးမိုးရေးတစိတ်တရားကိုလည်းအမေကဇန်နဝါရီ4ရက်နေ့1984ခုနှစ်မှာရရှိပါတယ်နိုင်ငံတော်အေးချမ်းသာရာရေးတစိတ်ကို1989ခုနှစ်စက်တင်ဘာဆက်ရှိရနေမှာရရှိတယ်ဟုတ်ကဲ့နိုင်ငံတော်ရဲ့ပေးအပ်တဲ့သုတစိတ်ဂုံတစိတ်သုံးမျိုးရှိတယ်ဟုတ်ကဲ့ကချင်လူထုကပေးတဲ့အမှုပညာနဲ့ပတ်သက်တဲ့ကချင်လူထုပေးတဲ့တစိတ်ရှိတယ်ဟုတ်ကဲ့အဲ့ဒါကဥယျန်စင်ဝါဟုတ်ကဲ့ဘွယ်တစိတ်ပေးတယ်အဲ့ဒီဥယျန်စင်ဝါဆိုတာကငှက်မင်းငှက်ဘယင်လို့ခေါ်တာပေါ့အေးအဲ့ဒါတိကိတအမှုဒုက္ခမမှာကချင်တွေထဲမှာအမေကဥူဆုံးတော့ရေဒီယိုစတူဒီယိုအဆိုတော်ဖြစ်ခဲ့သလိုတေးပြုတ်စာဆိုဖြစ်ခဲ့သလိုဘူဂတ်န်ဆန်ဆိုတဲ့ဌာနီတေးတန်ဆိုတဲ့အကိုစတင်ပြီးတော့မှဖောင်ဒါလုပ်ခဲ့တယ်အေးအဲ့ဒါဒီဖောင်ဒါလုပ်ခဲ့တဲ့အပိုင်းမှာတရားသူကြီးလုပ်ခဲ့တဲ့အခါကျတော့မသိတော်တော်သောကြောင့်အဲနော့ဖွေခွန်နောင်ဆိုတဲ့အဲတပည့်တယောက်ကိုလွှဲပေးတယ်ပေါ့အခုသူလဲကွယ်လွန်သွားပြီအေးအဲ့ဒီပစ္စည်းတွေလည်းပဲရောက်ကုန်လဲဘာဖြစ်သွားလဲမသိတော့ဘူးဘူဂတ်န်ဆန်ဆိုတဲ့နာမည်ကတော့တမိုင်းကျောင်းမှာပဲထင်ဟတ်နေတယ်ဒီကနေ့အထိဘူဂတ်န်ဆန်ရဲ့တပည့်တွေအများကြီးရှိပါသေးတယ်အဆိုတော်တွေပေါ့ပေါင်းမြောက်အောင်လုပ်ခဲ့တယ်ရန်ကုန်ခေါ်သွားတယ်ကိုစည်းရိတ်နဲ့ကိုပေါင်စရာရှိတာပေါင်ရောင်းစရာရှိတာရောင်းအေးအဲ့လိုခေါ်သွားပြီးတော့မှဟိုတုန်းကအကော်ဒီယံအုံးကျော်ရဲ့စတူဒီယိုအေးနောက်တော့ဥပသိန်းရဲ့စတူဒီယိုမှာတချင်းနေသွားတွင်ခဲ့ပါတယ်ဟုတ်ကဲ့ဒါကြောင့်ဒီဥပသိန်းဆိုလို့ရှိရင်ကချင်းပြည်နယ်ကမိတ်ဆွေကောင်းအေးကျေးဇူးလဲအတူရှိတယ်အလုပ်လဲအတူလုပ်တဲ့လူတယောက်ကိုပြောပါဆိုရင်ကျွန်တော်ဒေါ်မဖန်းကြာတာနာမည်ကလွဲရင်ဘယ်သူနာမည်လဲမပြောတတ်ပါဘူးဆိုပြီးပြောတယ်ဥပသိန်းကအခုသူသားတွေရှိမှာပါဟုတ်ကဲ့နောက်ကချင်းလူမျိုးများပေးတဲ့ဒီဥယျန်စင်ဝါဘွဲ့ကိုတော့1984ခုနှစ်နိုဝင်ဘာလ4ရက်နေ့မှာလက်ခံရရှိပါတယ်နောက်မြောက်ပိုင်းတိုင်းစစ်ဌာနချုပ်ဘိုးချုပ်ကျော်ဝင်းအနေနဲ့အမှုပညာနဲ့ပတ်သက်တဲ့အတွက်ကြောင့်မြေကွက်ပေးပါတယ်ကျမကိုမြေကွက်ပေးပါတယ်အဲ့ဒါက February 25ရက်1998ခုနှစ်မှာပေးတယ်အဲနောက်ကျမကိုကချင်ပြည်နယ်ဂီတမိခင်ကြီးဆိုပြီးတော့မှကျမတို့အဲဘိုးချုပ်ခင်ညော့လက်ထက်တုန်းကလည်းကျမရန်ကုန်မှာလည်းတိုက်တလုံးပေးပါတယ်အဲအဲ့လိုရှိခဲ့တယ်ပေါ့အဲ့ဒါကတော့ဘူဂတ်န်ဆန်ရဲ့ဖောင်ဒါအမှုပညာတွေမှာလီဒါလုပ်ခဲ့တဲ့အတွက်ဒါတင်မကဘူးကျမမှာအမျိုးသမီးရေးရအဆောက်အဦအခုတင်နစ်ကွင်းနောက်မှာရှိပါတယ်ဂျပန်ဒီအလူရှင်ရှားပြီးတော့မှဂျပန်ကနေလာဆောက်ပေးတာဟုတ်ကဲ့အေးဒုတမူးကလာပြီးပနဲ့ချပေးတယ်တမူးကြီးကလာပြီးတော့မှဂျပန်ကနေပြီးတော့မှကျတို့ကချင်းအစိုးရအဖွဲ့ကိုလွှဲပေးပါတယ်ဟုတ်ကဲ့ကျမလည်းဖေးတစ်ခွက်အဲ့ဒီမှာပွဲမှာတောက်ရပါတယ်ဟုတ်ကဲ့အေးကျမဘာအခွင့်အရေးမှမယူပါဘူးဟုတ်ကဲ့ဒီနာမည်တွေဒီဂုံဒရက်တေကြောင့်ဖျားရှင်ကျမကိုဆောင်ရွက်ခွင့်ပေးတယ်လို့ကျမဒီကနေ့အထီးလဲဒီနာမည်တွေနဲ့ရှိနေရတည်နေရချင်းဖြစ်ပါတယ်နောက်တေဂီတအဆိုတော်မြောက်များစွာကိုဖော်ထုတ်ခဲ့ပြီဟုတ်ကဲ့နော်အဆိုတော်အများကြီးပဲသချင်းပေါင်း400ကျော်လောက်ရေးခဲ့ပြီဟုတ်ကဲ့ဒီကနေ့အထီးလဲရေးနေတုံးပါပဲအေးနောက်ကနေ့တိုင်အောင်ဒီဝန်ပေါင်းနင်ဂျာဆိုတဲ့အဲဒီကချင်းယဉ်ကျေးမှုအဖွဲ့ဥယုပ်ဆောင်ခေါင်ဖောင်ဒါလုပ်တဲ့နေရာမှာလဲကျွန်မအတွင်ရေးမှုအဖြစ်လဲလုပ်ခဲ့ပါတယ်ဟုတ်ကဲ့တွေးမှုအဖြစ်ဆောင်ရွက်ခဲ့တယ်နောက်မြန်မာနိုင်ငံကနေပြီးတော့မှအဲကျွန်မကိုခန့်အပ်တဲ့
ကချင်ပြည်နယ်သဘင်ကောင်စီဥက္ကဋ္ဌရာထူးလည်းကျွန်မယူခဲ့ခြင်းဖြစ်ပါတယ်။အဲ့ဒီသဘင်ကောင်စီဥက္ကဋ္ဌရာထူးအချိန်ခါတုန်းကလည်းဒီမှာကျွန်မတို့ဒီမနှောနဲ့ပတ်သက်တာတို့ရင်ကျေးမှုနဲ့ပတ်သက်တာတို့အများကြီးဖော်ဆောင်ခဲ့တယ်။အေးနောက်တစ်ခုကဒီမြစ်ချနာမြို့နယ်ရဲ့အမှုပညာကော်မတီမှာလည်းကျွန်မကိုဥက္ကဋ္ဌရာထူးပေးပါတယ်။ဟုတ်ကဲ့။အေးအဲ့ဒီမှာလည်းကျွန်မဆောင်ရွက်တဲ့ကနေ့အထိကျွန်မနဲ့အတူလှုပ်လုပ်တဲ့လူတွေများရှိပါတယ်။ဟုတ်ကဲ့။အေးအဲ့လိုလှုပ်ရှားမှုတွေလုပ်ခဲ့တယ်ပေါ့လေနော်။ဆိုတော့ဒီလိုပေးအပ်တဲ့တောင်းမှန်သမျှကိုကျွန်မလုပ်ပါတယ်။ဟုတ်ကဲ့။ဆိုတော့ကျွန်မရဲ့ဒီပါတီကောင်စီအဆင့်ဆင့်မှာ3ချိန်3နှစ်3ချိန်အထိကျွန်မပါဝင်တဲ့နေရာမှာပထမအချိန်အချိန်ပြည့်တရားသူကြီးဒုတိယအချိန်ပါဝင်တယ်ရွေးချယ်ခံရတယ်ကျွန်မလူမှုရေးရာအတွင်းရေးမှုလုပ်ခဲ့တယ်။လူမှုရေးရာအတွင်းရေးမှုလုပ်ပြီးစီပင်တရားခံရတယ်။ဟုတ်ကဲ့။နောက်တစ်ချိန်ကျွန်မပြန်ရွေးချယ်ခံရတယ်လူမှုရေးရာအတွင်းရေးမှုဖြစ်တယ်။ကျမကိုတာဝန်ပေးတာကျမရေးဆေးရုံနဲ့ပတ်သက်တဲ့ကော်မတီမှာကျမတာဝန်ပေးခံရတယ်။ဟုတ်ကဲ့။အေးဒီလိုပဲအများကြီးဆောင်ရွက်ခဲ့ပါတယ်။ဒါမဲ့ကျမဒီနေ့အထိဘသူစီမှာလည်းအခွင့်အရေးလည်းမတောင်းပါဘူး။ဟုတ်ကဲ့။ကျမဖះစီမှာပဲတောင်းပါတယ်။ဟုတ်ကဲ့။ဒီကနေ့အထိဖះလည်းဝလင်စွာကြွေးတယ်။ကျမမစွာထားတယ်။ဟုတ်ကဲ့။တရားတွေအတွက်ကျမဖះသခင်ကျမကိုအထုံးပြုနေရဲဆိုတာသိတယ်ခံယူတယ်နားလေတယ်။သေတဲ့နေ့အထိဖះကိုမပစ်မှာပဲဖះအမှုတော်မြတ်မှာလှုပ်ဆောင်ရွက်နိုင်ပါစေဆိုအမြဲတမ်းဆုတောင်းဆက်ကလျက်ရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့နောက်ဆုံးအနေနဲ့ပေါ့နော်နောက်လာနောက်သားတွေကိုအမေလည်းအသက်လက်ကြည့်လာပြီပေါ့နော်နောက်နောက်လာနောက်သားတွေကိုအမေပါမပြောချင်တယ်လေနောက်လာနောက်သားတွေကိုတော့နိုင်ငံတနိုင်ငံလုံးမှာရှိနေတဲ့လူတွေအားလုံးကိုတော့ကိုယ်နိုင်ငံနဲ့ကိုယ်လူမျိုးကိုချစ်ပါဟုတ်ကဲ့ကျုပ်တို့ရဲ့ကချင်လူမျိုးတွေကိုကြတော့ကချင်ပြည်ကိုပေးထားတဲ့ဖရားကိုမမေ့ဖို့ကချင်ပြည်ကိုကြည်ရှုဖို့အသုံးပြုဖို့ကာကွယ်စောင့်ရှောက်ဖို့ပေးထားသောအခွင့်အရေးအဲ့ဒါကိုလည်းအမြဲတမ်းကင်ဆွဲထားဖို့မမေ့ဖို့เนาะလူအခွင့်အရေးကချင်တွေကိုပေးထားတဲ့လူအခွင့်အရေးကချင်တွေကိုပေးထားတဲ့လူတာဝန်တရားကိုသေတမန်တက်ဆုံးတိုင်အောင်စိတ်ဖြောက်မတ်စွာနဲ့တန်ရှင်းစွာနဲ့ဟိုလိုလိုဒီလိုလိုမဟုတ်ဘဲတဲ့တဲ့မမသွားပြီးတော့မှတိုင်းပြည်နဲ့လူမျိုးအတွက်အသက်ရှင်ရအောင်အကောင်းဆုံးအသက်ရှင်ရအောင်အကောင်းဆုံးအသက်တာကိုဘုရားကိုကျေးဇူးထောမနာပြုရင်းနဲ့ပါဝင်ဆက်ကပ်ကြရအောင်လို့ဒီစကားကိုပြောခြင်းဟုတ်ကဲ့ဟုတ်ကဲ့อืมပြောခြင်းသာရှိသေးလားအဲတခြားတော့မရှိပါဘူးဘာပဲမဲ့ဘုရားကိုဘယ်တော့မှမမေ့ဘူးနံပါတ်1နေရာမှာဘုရားနံပါတ်2နေရာမှာမှတိုင်းပြည်နဲ့လူမျိုးအေးဘုရားစီမှာခွင့်တောင်းဖို့နံပါတ်3နေရာမှာမိမိကိုအတွက်နဲ့မိမိမိသားစုအတွက်နဲ့မိမိဘာလုပ်မလဲနော်ရှေးရှေးတုန်းကဖြစ်ပျက်ခဲ့တဲ့အကြောင်းအရာဒီယနေ့ကျုပ်တို့ခံစားနေရတဲ့အကျိုးတရားဖြစ်တယ်ဟုတ်ကဲ့ယနေ့ကိုတို့ဒီရှေးရှေးတုန်းကအကြောင်းတရားမလှတဲ့အရာတွေကိုလည်းဒီကနေ့ကျုပ်တို့လှအောင်လုပ်ရမယ်ဟုတ်ကဲ့မပြည့်ဝခဲ့တဲ့အကြောင်းတရားတွေကိုလည်းဒီကနေ့ပြည့်စုံအောင်လုပ်ရမယ်ဟုတ်ကဲ့ဒီကနေ့လုပ်တဲ့အကြောင်းတရားတွေဒီတမလွန် future time မှာအကျိုးခံစားမယ်နော်ဆိုတော့ဒီကနေ့ကျုပ်မကောင်းတဲ့အပင်ဆိုင်မကောင်းတဲ့အသီး future မှာခူးစားရမယ်ဟုတ်ကဲ့ဆိုတော့ဘုရားရှင်တတ်မှတ်ထားတဲ့နေရာမှာ past present future ရှိတယ်ဟုတ်ကဲ့ဘုရားရှင်ကတပြေးညီပဲဟုတ်ကဲ့လူတွေကိုပေးထားတဲ့ past future present ကိုဒီ present အချိန်မှာကို့အတွက်ခန္ဓာအတွက်လှုပ်လှုပ်သလိုတမလို့အတွက်လည်းလှုပ်လှုပ်ရမယ်ကိုတိုင်းပြည်နဲ့လူမျိုးအတွက်ကိုအကောင်းဆုံးလုပ်ခြင်းဘုရားအမှုတော်ကိုအကောင်းဆုံးပါဝင်ခြင်းအသင်းတော်နဲ့ပါပြီးတော့မှလာကစားပြီးတော့မှလုတ်တဲ့ဝန်တန်းမျိုးဓမ္မဝန်ထမ်းခေါ်တယ်အဲ့ဒါအဲ့ဒီဟာလုတ်မဲ့အစားတကိုယ်တော်တကိုယ်တော်မိမိဘာသာမိမိရှိတဲ့နေရာမှာအလင်းလင်းဖို့ကောင်းမြတ်တဲ့အသက်တာနဲ့ဘုရားရဲ့အလင်းကိုဘုံတော်ထင်ရှားဖို့အတွက်ကြိုးစားရအောင်လို့ပြောခြင်းနဲ့ဟုတ်ကဲ့ကျေးဇူးတင်တယ်နော်ဟုတ်ကဲ့မေရှိတော့အသက်နဲ့ရောင်ရဲပြီးတော့ဘုရားခင်ရဲ့ကြာမှာရှင်နဲ့နော်တကယ်ဘုံတော်တာ၍ထင်ရှားပါစေလို့အာမင်ဟာလေလုယာပရိစ်သလော့ Merry Christmas. Amen. Amen.